ဘယ်အကြောင်းတွေကြောင့် software error ဖြစ်တာလဲ EV ကားတွေမှာ software error တွေဖြစ်ပွားရတဲ့အဓိကအကြောင်းရင်းတွေလာတော့ 1. coding မှားယွင်းမှုများ coding errors or bugs software ရေးဆွဲရာမှာပါဝင်လာတဲ့အမှားအယွင်းများ bugs တွေကြောင့်စနစ်တစ်ခုလိုဒါမှမဟုတ်စနစ်တစ်ခုရဲ့အစိတ်အပိုင်းတွေကမျှော်လင့်ထားသလိုအလုပ်မလုပ်တော့တာမျိုးဖြစ်နိုင်ပါတယ် 2. software update ပြဿနာများ fail updates ကားရဲ့ software ကို over the air OTA စနစ်နဲ့ update လုပ်နေချိန်မှာ internet ပြတ်တောက်တာ installation မမိမြောက်တာဒါမှမဟုတ် update file ကိုယ်တိုင်ကပြဿနာရှိတာတွေကြောင့်စနစ်တစ်ခုလုံးပျက်စီးသွားပြီးကားရပ်တန့်သွားနိုင်ပါတယ် 3. စနစ်တစ်ခုနဲ့တစ်ခုပေါင်းစပ်မှုပြဿနာ integration issues EV ကားတွေမှာ motor battery brake စနစ် camera အာယုံခံကရိယာစားတဲ့စနစ်တွေအများကြီးကိုဗဟုချုပ်ကွယ်မှုရှိတဲ့ကွန်ပျူတာစနစ်တစ်ခုတည်းနဲ့ထိန်းချုပ်ထားတာများပါတယ်ဒီစနစ်တွေအချင်းချင်းအချက်လက်ပေးဖို့ရာမှာပြဿနာရှိတာဥပမာ CAN communication fault ဒါမှမဟုတ်တစ်ခုနဲ့တစ်ခုတွဲဖက်လုပ်ဆောင်မှု integration ဟာလွဲချော်တာတွေက error တွေကိုဖြစ်စေနိုင်ပါတယ် 4. အာယုံခံကရိယာချွတ်ယွင်းချက်များ sensor malfunctions ကားကိုထိန်းချုပ်တဲ့ software တွေကကားပတ်ဝန်းကျင်နဲ့ကားရဲ့အစိတ်အပိုင်းတွေကလာတဲ့အချက်လက်တွေကိုအာယုံခံကရိယာတွေကနေရယူသုံးဆွဲရပါတယ်ဆန်ဆာတွေညစ်ပိနေတာရင်ငွေ့ရိုက်တာဘျိုးပိုင်းဆိုင်ရာပျက်စီးတာဒါမှမဟုတ်မှားယွင်းတဲ့အချက်လက်ပို့တာမျိုးဖြစ်ရင် software ကမှားယွင်းစွာအနက်ဖွင့်ဆိုပြီးထိန်းချုပ်မှုမှားယွင်းစေနိုင်ပါတယ်ငါ 12 volt battery ပြဿနာ auxiliary 12 volt battery failure EV ကားတွေမှာမောင်းနှင်ဖို့အတွက်အထူးက battery ကြီး high voltage battery ရှိတယ်လို့ကားရဲ့ကွန်ပျူတာစနစ်တွေစနစ်ထိချုပ်ကိရိယာတွေနဲ့အခြားလျှက်စစ်ပစ္စည်းတွေကို power ပေးဖို့အတွက်ပုံမှန် 12 volt battery အသေးတစ်ခုလည်းပါဝင်ပါတယ်ဒီ 12 volt battery ချို့ယွင်းရင်ကားရဲ့အရေးကြီးတဲ့ကွန်ပျူတာစနစ်တွေအလုံးမလုံးတော့ပဲကားရုပ်တရက်ရပ်တန့်သွားနိုင်ပါတယ်ဒါက hardware ပိုင်းနဲ့သက်ဆိုင်ပေမဲ့ software ကိုတိုက်ရိုက်ထိခိုက်စေနိုင်တဲ့ပြဿနာတစ်ခုပါ 6. cyber security ပြဿနာများ cyber security debt ကားရဲ့စနစ်တွေကိုခွင့်ပြုမရှိဝင်ရောက်ခြင်းကဖြစ်စေစနစ်ရဲ့လုံခြုံရေးအားနည်းချက်တွေကိုမဖာတဲပဲထားတဲ့အတွက်မမွမ်းမတ်နိုင်ပဲနဲ့ error တွေဆက်တိုက်ဖြစ်ပေါ်လာနိုင်ပါတယ်ဖြည့်ရှင်းနိုင်တဲ့ကျွန်းကာကွယ်ရန်အချက်များ software update တွေကိုပုံမှန်လုပ်ပါကားထုတ်လုပ်သူတွေက bug တွေနဲ့လုံခြုံရေးဆိုင်ရာပြဿနာတွေကိုပြင်ဆင်ဖို့ update တွေထုတ်ပေးတတ်လို့အမြဲတမ်းနောက်ဆုံးပေါ် version ကိုထားပါ dashboard သတိပေးချက်တွေကိုဂရုစိုက်ပါကားရဲ့မျက်နှာပြင်မှာပြတဲ့သတိပေးချက် warning lights messages တွေကိုသေချာကြည့်ပြီးပြဿနာရှိရင်ဝန်ဆောင်မှုဘေးတဲ့နေရာကိုချက်ချင်းပြသပါ12 volt battery ကိုစစ်ဆေးပါ12 volt battery အားမကောင်းတာဒါမှမဟုတ်ချို့ယွင်းတာမျိုးမဖြစ်အောင်ပုံမှန်စစ်ဆေးပါအချုပ်အထင်ဆိုရပါက EV ကားတွေဟာ software ကိုမှအလွန်တရာအမိကုန်နေတဲ့အတွက်ဆိုးရွားတဲ့ software error တွေကကားကိုလုံးဝရပ်တန့်သွားအောင်လုပ်နိုင်ပါတယ်ဒါပေမဲ့ကားထုတ်လုပ်သူတွေကဒီလိုအခြေအနေမျိုးမှာအန်ဒီရဲ့ကင်းကဲနဲ့ power ဖြတ်ပြီးရပ်တန့်စေအတွက်လုံခြုံရေးစနစ်တွေကိုထည့်သွင်းထားပါတယ်